သူကိုမှအာမကိုပါနဲ့ဘဝမှာကိုကလွဲရင်ဘသူကမှကို့အတွက်အမြဲရှိမနေနိုင်ပါဘူး ကိုလူမျိုးကြီး ဘာကြောင့်ပဲဖြစ်ဖြစ်ယူသားပါဘယ်နေရာရောက်ရောက်ယူသားပါဘာအလုပ်ပဲလုပ်လို့ယူသားပါဘာပြောပြောယူသားပါဘယ်အချိန်ဒီမှာပဲဖြစ်ဖြစ်ယူသားပါယူသားခြင်းဟာလူတန်မှုအစ်စ်ဖြစ်လို့ယူသားမှုမရှိရင်လူဟာတန်မှုမရှိပါ ထုံး ဘူး တော့ပဲဘာရပါ ဘာမှမရှိပေမဲ့ရေယူသားမှုရှိနေတော့ကိုဟာတန်မှုရှိတဲ့သူဖြစ်နေပါပြီလူလိမ်လူညာတွေများပြီးပွေလိမ်နေတဲ့လောကကြီးမှာကိုကယူသားလိုက်လို့တခါတလေရှုံးနေကောင်းရှုံးနေနေမယ်ဒါပေမဲ့တဘွားလုံးစာအတွက်ကိုပဲအနိုင်ရမယ်တည်တဲ့အထိလဲလက်ပြတန်စီပါလေဘာမှမသိရင်အောက်ကျိုးရဒါကြောင့်သိအောင်လေးလာဘာမှမရှိရင်မျက်နှာငယ်ရတယ်ဒါကြောင့်ရှိအောင်ကြိုးစားပါငွေရှာပါပိုက်ဆံစုပါဘသူအပေါ်မှာမှမမီခိုပဲနဲ့ဘသူမျက်နှာကိုမှမကြည့်ပဲနေနိုင်တဲ့အထိကြိုးစားရှာ ဒီထဲမှာကြီးအကုန် တခုလှုပ်ချင်ရင်တခုပြီးစိတ်ဒါပေမဲ့အဲ့ဒီအထဲမှာကိုချင်းတရားမပါပါစေနဲ့ကိုတန်ရာကိုလူတိုင်းကိုချမပြပါနဲ့ကိုချင်းစာပေးမဲ့သူထက်ကြည့်ပြောနေမဲ့ရှိတာ လက်တွေစူးမယ်လို့မမတို့ကဖန်ပလင်းနေနဲ့အများကြီးရဲ့ ချို့ကထွက် မမရတော့ဘူးမ လွယ်လွယ်နဲ့ရရင်တန်ဖိုးမထားကြတော့ဘူးဒါကြောင့်အစုံတယောက်ကိုအရန်ကြီး အားရကောင်းနေသေးရလား ခတ်လီမာအေးစီနာယူတယောက်တည်းနေတတ်အောင်နေကြည့်ပါ ကောင်းနေသေးရလား လွတ်လပ်ပေါ်ပါစိတ်ချမ်းသာလာပြီးတော့ချို့ຢာတွေကကိုထင်ထားသလောက်အရေးမကြီးမှန်းအရေးမပါမှန်းသိလာပါလေပျော်ရွှင်မှုဆိုတာချားသူ ကလေးစားလိုက်နေမှာလာမင်းနိုင်ဘာမှမရှိရ ကိုကျူးဆက်ပြီးကိုဘွားတွေကပဲကိုတိုင်ရှာယူရတာ အများလေး ဖြစ် ပါ ပါလေ ဝါ အရေးကြီးဆုံးသူကတော့တင်းရဲ့ပျော်ရွှင် ပင်မ မှုအေးချမ်း ကြောင့်မျ မှု က်မိုးနှစ် သူ စေး တစ်ပါးရဲ့လက်ထဲမထည့်ပေးမိအောင် ကျူကြီးကျူ သတိ သေး ရှိဖြစ်ပါလေ စေးမုတ်ကလေးရလဲ ယူသားပါ ရ ဘဝကို အိတ်ဆွဲ ရိုးရှင်းစွာ လေးစားထုံးဖောက်စေဒုတ်စေးမွေးတောင်ဆုံးကျဲနီအဲ့ဒါမေးစိတ်လို့ဆိုင်လို့ဆိုင်ဒီမှာကိုလိုမျိုးကြီးမငယ်လို့ကြောက်လေးလားကိုပဲတက်လိုက်သေးနေတမားပါရဲ့ကြောက်နေလဲမှတန်းနေဖြစ်လို့ကောက်ကြီးနေတူပဲအဲ့ဒါသူတို့ပြင်းနေပဲဖြစ်တာလေကြောက်နေမှတ်မရတော့ဘူးမေးနေကုန် ကိုကတော့ဘယ်လိုဝင်ဖို့တာမလဲပြောနေရတယ် ဒါတောင်ငူလုံး